ောက်တော့ပြည်သူနိုင်ငံကိုသွားပြီးတော့ fashion show ကြည့်ကြအောင်ဆိုနန်းလောင်ရေဟုတ်ကဲ့ပါကွန်ပြည်သူနိုင်ငံပါရီ fashion ပြပွဲမှာမော်ဒယ်တွေလှမ်းလျှောက်တဲ့ပုံမှန် fashion show တွေလို့မဟုတ်ပဲထူးထူးခြားခြားပြပွဲလုပ်ခဲ့တဲ့ fashion show တခုကိုသွားကြည့်ရမှာပါထိပ်တန်း fashion designer John Badista Valley ရဲ့အနုပညာလက်ရမြောက်ထူးခြားတဲ့ဖန်တီးမှုတွေကိုအနီးကပ်လေ့လာနိုင်ဖို့မဆူမြေမုံကကမ္ဘာတလောခီတော်အစီအစဉ်ကနေခေါ်သွားပါလိမ့်မယ်ဟောလိဝုဒ်အကျော်အမော်တွေစူပါမော်ဒယ်တွေလူသိများကျော်ကြားသူတွေပွဲတက်ဖို့အတွက်အဝတ်အစားရွေးကြတဲ့အခါအီတလီလူမျိုးဒီဇိုင်နာ John Badista Valley ရဲ့ဖန်တီးမှုတွေကထိပ်တန်းစီးရင်းနဲ့မှပါလိရှိပါတယ်2019-2020 fashion show ရာသီကမ္ဘာ fashion မျိုးတော်ပါရီမှာကျင်းပတဲ့ fashion ပြပွဲတွေတဲကမှအချော်မော်ရီစိတ်ဝင်စားမှုအများဆုံးရတဲ့ Haute Couture အဝတ်အထည် fashion show မှာတော့ John Badista Valley ရဲ့ show ကလူပြောအများဆုံးဖြစ်ခဲ့ပါတယ် Haute Couture ဆိုတာကတော့ဝိမဲ့သူရဲ့ကိုယ်တိုင်းနဲ့ကွက်တီအစအဆုံးလက်ချုပ်ဖန်တီးထားတဲ့ပွဲတက်အဝတ်အစားကိုပြောတာပါJohn Batista Valley ကသူဖန်တီးတဲ့ Haute Couture တွေကိုပုံမှန် fashion show တွေလို့ model တွေကိုပေါ်မှာဝတ်ဆင်ပြီး catwalk ရှောက်တာမျိုးမဟုတ်ပဲ mannequin ရုပ်တွေပေါ်မှာဝတ်ဆင်စေပြီးတော့ပြကန်းသဘောမျိုးပြသခဲ့တာပါပွဲတက်ခါဝင်တစ်ထည့်ဖြစ်ဖို့အတွက်အနုစိတ်အသေးစိတ်အချိန်ယူဖန်တီးထားရတာကြောင့်အနုပညာဖန်တီးမှုတစ်ခုလိုဖြစ်နေတဲ့လက်ရာတွေကိုအနီးကပ်တွေးမြင်လေ့လာနိုင်ကြဖို့ရည်ရွယ်ပြတဲ့ပွဲဖြစ်ပါတယ် think it's the appropriate name for it because I want to ပြပွဲဆိုတာကိုကျွန်တော်ကတော့သဘောကျပါတယ်ပြပွဲလို့ပြောတာကလည်းတင့်တော်တယ်လို့ထင်ပါတယ် John Badista Bali ရဲ့ဖန်တီးမှုတွေကို John Badista Bali ကိုယ်တိုင်ကရှင်းပြပြောပြတယ်ဆိုတာမျိုးကိုကျွန်တော်ကဖြစ်ချင်တာပါကိုကူကူပြန်ပြီးတော့ဆန်းဆက်သုံးသပ်ရလဲရောက်ပါတယ်ကျွန်တော်ဖန်တီးထားတဲ့အနုပညာလက်ရာတွေကိုလူတွေအနီးကပ်လေ့လာကြည့်စေချင်ပါတယ်အားလုံးကတခုမှပြောစရာမရှိအောင်ကိုအကောင်းဆုံးဖြစ်နေဖို့လို့တော့ကျွန်တော်တို့တောင်းအောင်တိတ်ကြည့်ပါတယ်ဒီဇိုင်နာတွေဖန်တီးတဲ့ Haute Couture တွေကပုံမှန်အဝတ်ထည်မျိုးနဲ့မတူပါဘူး။ဝိမဲ့သူနဲ့တိုင်ပင်ပြီးဒီဇိုင်းဆွဲအချိန်လားနဲ့ချီယူဖန်တီးတဲ့အဝတ်ထည်မျိုးမှအစိမ်းခံပစ္စည်းတစ်မျိုးဖြစ်ပါတယ်။ဒီလိုအစိမ်းခံပစ္စည်းမျိုးကိုအနီးကပ်လေ့လာနိုင်ဖို့ပွဲလုပ်တာကအစိမ်းခံမှုတစ်မျိုးဖြစ်တယ်လို့ဒီဇိုင်နာ John Batista Valley ကဆိုပါတယ်။ I think privacy is like ultimate luxury. တကယ်စိမ်းခံတဲ့ရတာဆိုတာဘာအနောက်ရှက်မှမရှိတဲ့အနေအထားမျိုးလို့ကျွန်တော်ကတော့ထင်ပါတယ်။အစအဆုံးလက်ချုပ်ဖန်တီးထားတဲ့အဝိထေရီရဲ့နုပညာလက်ရာမျိုးကိုအဝေးကမဟုတ်ဘူးလမ်းလျှောက်နေတဲ့လူကိုပေါ်မှာမဟုတ်ဘူးအနီးကပ်ကိုမြင်တွေ့စေချင်တာပါဖက်ရှင်ရှိုးတွေမှာလမ်းလျှောက်သွားနေတဲ့မော်ဒယ်တွေကိုပေါ်ကလက်ချုပ်အဝိထေရီရဲ့အသေးစိတ်အနုစိတ်လက်ရာတွေကိုတစ်ခါတစ်ခါအသေးချာမြင်လဲရတာမျိုးဖြစ်တတ်ပါတယ်ဖက်ရှင်လောကရဲ့အကျော်အမော် Vogue Magazine Editor ချုပ် Anna Wintour ကိုတွေ့ရတဲ့ဖက်ရှင်ပြပွဲဆိုတဲ့က John Batista ရဲ့ပွဲကဘလောက်အရေးပါတယ်ဆိုတာကိုခန့်မှန်းကြည့်နိုင်ပါတယ်ပါရီမြို့တော်ရှန်ဂရီလာဟိုတယ်ကဟောခါမကြီးတွေမှာပြသတဲ့ Haute Couture ပြပွဲကိုဟောလိဝုဒ်မှာလူသိများကြော်ကြားသူတော်တော်များများကိုလည်းတွေ့ရပါတယ် I kind of want to sleep here tonight I feel like tomorrow ဒီခန်းထဲမှာဒီတညအိတ်လိုက်ချင်တာပါပဲအိတ်လို့ရမယ်ဆိုရင်သိတ်ကိုပျော်စရာကောင်းပါပါအဲ့ရကနိုးလာတဲ့အခါဒီထဲကပွဲတက်ကောင်းဝင်တစ်ခုခုကိုဝှက်လိုက်ရမယ်ဆိုရင်တသက်လုံးပျော်နေတဲ့မင်းသမီးလေးတစ်ပါးလိုခံစားရမယ်ထင်ပါတယ်ဒါတွေအလုံးကစိတ်ကူးအိမ်မက်တွေနဲ့ဖန်တီးထားတာတွေပါသူကသိတ်ကူးတော်တဲ့သူပါသူ့ရဲ့ဖန်တီးမှုတွေကိုမြင်ရရင်သူဘယ်လိုများဒါတွေဖန်တီးထားနိုင်တယ်လဲလို့စိတ်ထဲဖြစ်မိပါတယ်ခါတိုင်းဆိုဝှက်ဖို့အစဉ်သင့်ဖြစ်နေတာမြင်နေကြဖြစ်ပေမဲ့ဒီမှာဆိုအသေးစိတ်ကိုမြင်နိုင်ပါတယ် John Batista Valley ရဲ့ Haute Couture လက်ရာတွေဟာသိတ်ကိုထူကြပါတယ်အဝိစာကိုအမှုပညာလက်ရာပစ္စည်းတစ်ခုလိုဖြစ်သွားအောင်လို့ပုံဖော်ဖန်တီးထားတာတွေကိုဒီပြပွဲမှာတွေ့ရနိုင်ပါတယ်။သူရဲ့ဖန်တီးမှုတွေထဲမှာပန်းတွေကိုနမူနာယူဖန်တီးထားတာတွေလည်းပါဝင်ပါတယ်။ I want to give beauty. It's the only things that can give it like beauty, beautiful moment. It can space. အလှတရားကိုကျွန်တော်ကပြချင်တာပါ။အလှတရားလှပတဲ့ခိုက်တန့်လေးကိုပဲကျွန်တော်ကဖန်တီးပေးနိုင်တာပါ။ကျွန်တော်ဖန်တီးဖို့ရတဲ့စိတ်ကူးတွေကတော့အစုံကပါပဲ။တခြင်းတွေ၊အယောင်တွေ၊ဒုတွေတွေအမျိုးစုံကကိုရပါတယ်။ကျွန်တော်လက်ရာတွေကိုဝဲဖို့မလိုပါဘူး။သဘောကျအတူယဉ်ကျေးစိတ်မျိုးပဲဖြစ်စေချင်တာပါ။ကျွန်တော်ရဲ့လက်ရာတွေကြောင့်ယင်းတွေကတခုခုခံစားသွားရတဲ့ဆိုရင်ကိုကျွန်တော်တို့အောင်မြင်မှုရတာပါပဲ။နာမည်ကျော်ဒီဇိုင်နာတွေကသူတို့ရဲ့ Haute Couture ကိုလူတိုင်းကိုဖန်တီးပေးတာမျိုးမဟုတ်ပါဘူး။တော်ဝင်မိသားစုတွေ၊သမရကတော်တွေ၊ဒိတ်ဒိတ်ကျဲကြော်ကြားနေသူတွေ၊တိတ်ချမ်းသာသူမျိုးတွေမှနာမည်ကြီးဒီဇိုင်နာကိုယ်တိုင်ဖန်တီးတဲ့ Haute Couture တွေကိုဝတ်နိုင်တဲ့အခွင့်အလမ်းရှိကြတာပါ။တံပိုးကြီးတဲ့သူ့ရဲ့ Haute Couture လက်ရာတွေကိုလက်လန်းမမီနိုင်ကြသူတွေအတွက်ရည်ရွယ်ပြီးတော့ H&M ကုမ္ပဏီနဲ့ပေါင်းပြီးအများဝယ်နိုင်မယ့်အဝတ်အစားတွေကိုလည်းရောင်းခဲ့ပါတယ် H&M ဆိုင်မှာ John Batista Valley ရဲ့ဖန်တီးမှုတွေကိုဝယ်ရမယ်လို့2019မေလတုန်းကကြေညာခဲ့တော့စောင့်ဝယ်မယ်လို့လူမှုကွန်ရက်မှာတုံ့ပြန်သူဟာတန်း600ကျော်ခဲ့တာပါဒီလိုကျော်ကြားတဲ့ Italy designer John Batista Valley ရဲ့ Haute Couture ဖန်တီးမှုတွေကိုပုံမှန် fashion show မဟုတ်ပဲပါရီမှာအခုလိုပြကန်းနဲ့ပြသခဲ့တဲ့ပြပွဲကလည်း fashion အတိုင်းအဝိုင်းမှာပြောစရာဖြစ်ကြရရပါတယ်ရှင်